ဒီနေ့ဘယ်လိုဟိုဟိုကျွန်တော်ဟိုတို့ခေါက်အင်တာဗျူးမှာတော့လေကျွန်တော်ဒီနေ့တင်းနေဟောပေါ့နော်ကျွန်တော်ဒီမှာပွဲရှိရဲဆိုတော့ပြောခဲ့ဘူးလေဗျာဒီနေ့ပွဲကတော့တခြားမဟုတ်ဘူးဗျာတူတောက်အောင်ရဲ့အင်းချစ်ချစ်ကိုကျွန်တော်တို့ကအစာချုပ်ချုပ်ပြီးတော့လက်မှတ်ထိုးတယ်ပွဲလဲပွဲနောက်တစ်ခါကျတော့ကျွန်တော်အဲ့ဒီငါးကားရိုက်မဲ့ဒရိုက်တာကြီးတွေနဲ့သူတို့အက်ပြီးတော့ဟိုပေါ့သူတို့ဂါရဝပြုတ်တယ်ပွဲပေါ့နော်သူတို့အက်အနှံနဲ့ပွဲပေါ့အဲ့တဘောတော့လိုက်တယ်ဟောပြီးတော့မတို့ဟိုပါဗောအိမ်တော်ကနေထပ်ပြီးတော့နောက်တစ်ခုပေါ့နော် synergy entertainment ဆိုတာအဲ့ဒါလည်းမိတ်ဆက်တာပေါ့အဲ့ဒါကြတော့မတို့ကအရှိုးတွေလုပ်မှာပေါ့နော် street show တွေရှိလားမဆိုရင်ရှိလားဘန်ကောက်မှာလုပ်ဖို့တော့စီစဉ်ထားတယ်ပေါ့နော်နောက်ရန်ကုန်မှာလည်းလုပ်မယ်အဲ့လိုပွဲတွေလုပ်မှာပေါ့နော် show တွေတွေးမဲ့ဟိုပါဗော entertainment တစ်ခုပေါ့အဲ့ဒါပါမိတ်ဆက်တဲ့ပွဲတွေပါဒီလိုရောရှိတယ်ဗျာဒီလိုရောပေါ့ခုကျွန်တော်လည်းအလုပ်လုပ်မယ်ဆိုတဲ့သူတွေအကုန်လုံးကျွန်တော်ဟိုးလုံးကနေကျွန်တော်လည်းဒီလိုအကိုတွေလို့ဆရာတွေလို့နေခဲ့တဲ့သူတွေပဲဖြစ်ကြအောင်ဖြစ်တော့ကျွန်တော်သွားလိုက်တာနဲ့အော်ဟိဆိုတာတီဗီသားလေနော်တီဗီသားဆိုမင်းပဲရေးရမှာပဲမင်းဘာလုပ်ချင်လဲပေါ့ဆိုတော့ကျွန်တော်ဒါလုပ်ချင်တယ်ဒါလုပ်ချင်တယ်ပေါ့โอเคပေါ့သူတို့เนี่ยတော့ကျွန်တော်เนี่ยအမြင်နဲ့အထွေထွေဘာမှပြောကြမရှိတဲ့သူတွေကြီးပဲလေတော်တော်ရဲ့အကြအဲ့ကြောင့်လေဒီ opening ကိုကျွန်တော်ကိုအမှားခံနိုင်တယ်ကျွန်တော်ပုံမှာသဘောပေါက်နားလည်နိုင်တဲ့သူတွေနဲ့ကျွန်တော်ကစလိုက်တာအဲဘယ်သူပဲဝါရဲလို့ကျွန်တော်ကတက်တက်ခွဲခြားပြီးတော့လွတ်လိုက်တာမျိုးတော့မဟုတ်ဘူးအဲသူတို့ရဲ့ထင်ကြောင်းမှုနဲ့ဆိုရင်ကျွန်တော်ပို့ပြီးတော့ခက်တွတ်လှမ်းနိုင်မယ်လို့ယုံကြည်လို့ပေါ့နော်အဲကျွန်တော်တို့ဂျားထဲမှာလည်းအဲ့လိုပေါ့စွန်သားကြရဆိုတော့ကျွန်တော်ရွေးချယ်တယ်ဆိုတော့ presentation တွေမူတည်တာပေါ့နော်စွန်သားတာတော့သူကဘာမှမလုပ်တာအကောင်းဆုံးပဲဘာလို့တခုလုပ်နေတာအကုန်စွန်သားတာကြီးပဲဟုတ်ဆိုတော့25ကားရဲ့2ကားရဲ့လို့မဟုတ်ပါဘူး2ကားတည်းနဲ့လည်းပြုံသွားနိုင်တာဟုတ်ဆိုတော့ဘယ်အောင်ဆိုတော့စွန်သားတာကြီးပဲပေါ့ဒါပေမဲ့ကျွန်တော်တို့ကကောင်းကောင်းလုပ်ချင်တယ်နောက်ပြီးတော့ကျွန်တော်တို့စေတနာထားပြီးတော့လုပ်ချင်တယ်နောက်ပြီးတော့ကျွန်တော်လူတွေနဲ့ကျွန်တော်တို့ရောက်ရမယ်ဆိုရင်ကျွန်တော်အောင်မြင်မယ်လို့လည်းယုံကြည်တဲ့အခြေခံစိတ်နဲ့ဒါကြီးလုပ်တာဟုတ်အနည်းတော့စွန်သားတာပေါ့အဲပလန်တော့လို့ကြိုးဆွဲထားတာတော့ရှိရဒါပေမဲ့အမှန်တိုင်းဝင်ခိုင်းရင်ဘာမှတော့ကြိုးဆွဲထားတာတော့မရှိဘူးဆိုတော့ဒီဘွဲတော့မှအဲ့လိုကြောင်ကြောင်တောင်တောင်လေးလို့အဲ့လိုလုပ်တာများတယ်လူတွေကတော့ကျွန်တော်ကြိုးပြီးစဉ်းစားထားလိမ့်မယ်လို့ဘုံကအထင်ရတယ်ပေါ့နော်ဒီလောက်မအောင်ပါညာကျွန်တော်အဲ့လိုမျိုးကြိုးပြီးစဉ်းစားလေတော့မရှိဘူးကျွန်တော်တွေ့တဲ့အချိန်ဒီပေါ်မှာပဲကျွန်တော်အကောင်းဆုံးလုပ်အဲ့လိုမျိုးပေါ့နော်ကျွန်တော်အမြဲတမ်းဘယ်နေရာရောက်မှဘယ်ကူသွားမယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်အမြဲတမ်းပြင်ဆင်ထားတဲ့သူပြဖြစ်တဲ့ကြောင့်တော့ framework ဒီပိုင်းအလိုကြီးကြီးတော့ခြားတာတော့မရှိဘူးဒါရိုးသားပြောတဲ့စကားဒီတိုင်းပဲဟိုသူတို့ကလိုပဲအစံမင်းကအဲ့လိုပါခုနကသူပြောသလိုပဲ तू ကအဲ့လိုချိုးတင်တော့မစင်စားတာဟုတ်ဒါပေမဲ့သူ့ကိုတခုပြောလိုက်ပြီဆိုရင်အဲ့ချိုးတင်စင်စားတာလည်းပိုပြည့်စုံတယ်သူ့မှာရှိတယ်ဆိုတော့အမကတော့အကြံပေးတာတဲ့သူခိုင်းတာလောက်ရတာများတာပေါ့နော်အဓိကကတော့အဲ့ तू အခုဆိုလဲရိုက်မဲ့ကားလေးဆိုလဲအမအရင်ထဲကလည်းကိုယ်နဲ့လက်တွဲမှုတဲ့ဆရာတွေအကိုတွေပေါ့နော်အဲ့ဒါရရမယ်ဆိုတော့ဝမ်းတာတာပေါ့ကိုယ့်ရဲ့လူတွေနဲ့ပြန်ဆောင်ရမယ်ဆိုတော့လေပြီးတော့သူ့ဆက်ညိုးဆိုလဲအမကသူ့ဆက်ညိုးဆိုလဲတစ်ခါမှမရိုက်ခဲ့ဘူးအရင်တော့အဲ့လိုမျိုးဆိုတော့သူ့ဆက်ညိုးနဲ့လည်းရိုက်ချက်တယ်ဆိုတော့ဝမ်းတာပါသူတို့ဒီရိုက်တာတွေကတော့ကျွန်တော်အကိုတွေကတော့သူတို့ကတော့မောင်းတင်ထားတာကွာတိရတွဲလိုက်ဖြုတ်မယ်ဆိုပြီးတော့ဒီမှာအန်တီဂျီနဲ့မောင်းတင်တာအကိုတွေပဲဖြစ်နေတော့သူတို့လက်ရတယ်တိရတိုင်းပဲလေဆိုတော့ဟိုပါဘောကောင်းပါပါမိုင်းစားရလာမှာကျွန်တော်ကတော့ဟိုပါဘူးကျွန်တော်ကတော့ဒီရောကနဲ့ကင်းခွာတယ်လို့ကျွန်တော်ကတော့အဲ့လိုလိုမထင်ဘူးဘာလို့ကျွန်တော်အမြဲတမ်းအဲ့အရာနေပတ်သက်လို့ကျွန်တော်မှဟိုလိုလေဟိုအတုံးမလုပ်တာပဲရှိတာကွာကင်းခွာသွားတာတော့မဟုတ်ဘူးအဲအဲ့အရာမျိုးဒါပေမဲ့ break that drag ကြတော့အနည်းငယ်ဟာဖြစ်နေတာပေါ့နော်အဲပြန်ပြီးစက်လည်းလွမ်းပြေလွမ်းပြေမှာပါ break that ကြီးကြိုက်မှာပါဟုတ်တို့ကကောင်းနေတာပေါ့နော်တို့မှတမိုင်းလည်းရှိတာပေါ့လေးလာတယ်ဆိုတော့လေဟိုကျွန်တော်တို့ကရုပ်ရှင်နဲ့ပတ်သက်လာရင်ကျွန်တော်တို့ပြီးကျင်နေဆိုတဲ့အချိန်တွေတခုကိုကျွန်တော်တို့ကပဲအရင်ဆုံးရှောက်ဖွေးရတာပေါ့ဗျာအထရန်ကိုကျွန်တော်လိုက်သွားရမယ်ဆိုရင်တော့လေကျွန်တော်တို့ကတော့အဲ့မှာဟိုဒီမာဘယ်ကိုကျွန်တော်မရိုက်နိုင်ဘူးလေတလားတေးပေါင်းပါဘယ်ဖို့ကအရန်ကောင်းတယ်လေအဒါထရန်မဲ့လေအဲ့ဒီကိုသွားတော့မျိုးမဟုတ်ဘူးမြန်မာရုပ်ရှင်ကတည့်မှာကျွန်တော်တို့လုံးချင်နေဆိုတဲ့ရွေချက်နဲ့ဒါမှဒီပရိသတ်ကြိုက်တယ်ဆိုတဲ့ SM ပုံမူတည်ပြီးအလုပ်လုပ်ရတာဟုတ်တော့ကျွန်တော်ကတော့အများသောအားဖြင့်တော့ပရိသတ်အကြိုက်ကဲဒီဘက်ကလုံနိုင်နေဆိုတဲ့ဒီခုခံနေမဲ့သူတွေရဲ့လုံနိုင်ခွင့်ပုံမှာမူတည်ပြီးတော့ပဲကျွန်တော်အဲ့ရားထဲမှာပဲအလုပ်လုပ်ရတာဆိုတော့ကျွန်တော်တို့ကအများအရန်ကြီးအဲ့လိုလေးလာထားရတယ်ဆိုတာတွေလေတကယ်တော့ရိုးသားပြီးမွဲရတော့မဟုတ်ပါဘူးကျွန်တော်တို့အရင်ကလုံကြီးလုံဟန်ပေါ်မှာပဲကျွန်တော်ထက်ပြီးတော့အကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုရယ်စေနာကိုပဲထက်ကွန်ထားတာပဲရှိတာဘလိုမျိုးတိတ်ပြီးတော့အစမ်းတကြီးဟိုကဘာကနေယူလာတဲ့ပစ္စည်းတစ်ခုမှမရှိဘူးကွာကိုယ်လက်ထဲမှာရှိတဲ့ဟာနဲ့ပဲအလုပ်လုပ်ရတာအခုတော့ကျွန်တော်အကုန်နဲ့လုံမှာကိုစီးနဲ့လုံမှာပေါ့နော်ကိုစီးကကျတော့ကျွန်တော် executive ဟိုဟာဆိုတော့လေသူကပဲဟိုဟာကျွန်တဲ့ driver ကြီးတွေပေါ်မှာလေသူကလည်းဟိုဟာလိုက်ပြီးတော့ခံပေါ်ပေါ့နော်စီစဉ်ပေးမှာဆိုတော့ကျွန်တော်တူအရင်ဆုံးရိုက်မှာပေါ့သူရဲ့ပြီးတော့မှအမပေါ့ဥမျိုးဆိုလဲဥမျိုးပေါ့ကိုမိုက်ဆိုလဲကိုမိုက်ပေါ့အဲ့လိုမျိုးပေါ့ယုံကြည်ထားတာပေါ့မယုံဟိုဘာနဲ့မနဲ့ကဘာမပြန်ရေးစရပြီအာသူပြောသလိုပဲအမတို့ကကြတော့တရက်ချင်းဟိုတရက်နေ့ရက်တိုင်းဟိုတရက်ချင်းဖြတ်သန်းတာပေါ့နော်အတရက်ချင်းမှာအကောင်းဆုံးနေတယ်အကောင်းဆုံးထားတယ်အဲ့လိုအကောင်းဆုံးစိတ်နဲ့ဖြတ်သန်းတယ်ဆိုတော့အဲ့လိုစိတ်နဲ့ပဲသွားတယ်ဆိုတော့အလုပ်ကိုလည်းအဲ့လိုအကောင်းဆုံးလုပ်အဲ့လိုတရက်ချင်းအကောင်းဆုံးလုပ်သွားမှာ
အဲ့ဒါလိုဒီလိုဒီလိုမျိုးလုပ်မယ်ဆိုတာတွေအကုန်လုံးကလည်းပြဟိုဟိုလုံးနေတမဟုတ်ဟိုကလည်းရည်ရွယ်ပြီးတော့အဲ့လို energy ထုတ်ထားမျိုးတော့မဟုတ်ဘူးပေါ့ဗျာတမခေပုံမှာအချိန်ဒီပုံမှာတမကျွန်တော်တို့လာပေးအချိုးပေးပုံမှာမူတည်ပြီးတော့အလုပ်လုပ်ရတာဟုတ်ဟောအဲ့ဒီအချိန်မှာတော့ owner producer ဖြစ်ရမယ်ဆိုတဲ့အချိန်ဒီမျိုးနဲ့ကျွန်တော်အလုပ်လုပ်ခဲ့တာမျိုးမဟုတ်ဘူးလေဟိုကျွန်တော်ကတော့ drone နဲ့တွေ့မှာပဲကျွန်တော်နောက်ထပ်အဲ့လိုအချိန်ဒီတွေကိုကျွန်တော်ထက်ထက်စဉ်းစားတာဗျာအဲ့ကျွန်တော်အဲ့လိုပေါ့လိုပဲသားနေဖို့ပဲစဉ်းစားတာဆိုတော့ဘာမှသိစဉ်းစားတာမရှိဘူးအဲဂျိုးနဲ့တွေ့တော့မှာကျွန်တော်အဲ့လိုနေလို့မရတော့ဘူးဆိုတဲ့အပေါ်မှာမူတည်ပြီးတော့နောက်တဲ့အစ်တစ်တွေထပ်စဉ်းစားတာပေါ့နော်အလူလူသူလိုနေရမယ်လို့ကတော့အဲအဲ့ဘော်တွေဖြစ်လာတာဆိုတော့အမရောဒါဘယ်တော့မှဒါလုတ်လုတ်ခဲ့ဘယ်တော့စူးစမ်းပြီးခဲ့ရလဲအမစူးစမ်းရပါဘူး तू ကပြောင်းခြင်းလို့ပြောင်းတာတကယ်တကယ်ကအမပြောခဲ့သလိုပဲလေယောက်ျားတွေကသူတို့ပြောင်းသူတို့ရဲ့ဗီဇာသူတို့ရဲ့အခြေစိုက်ကအဲသူများပြောင်းပြီးလို့မရဘူးပြောင်းရင်လည်းခဏပါပဲလေအဲ့တော့သူတို့က तू ပြောင်းလဲခြင်းမှာပြောင်းတာအဲ့တော့ तू က तू ပြောင်းတာပေါ့ပြောရမှာပေါ့အဲ့တော့လည်းကျေးဇူးတင်ပါတယ်အမအတူရှိတာအများကြီးတင်ယူပါအခုလည်းတင်ယူနေရတော့တချို့ဟာတွေဆိုရင်အမှန်တမ်းပြောရင်ကိုယ်အလုပ်သာလုပ်ခဲ့ဝေဝဝပေါ့နော်အဲ့လိုပြောရမှာပေါ့ဒါပေမဲ့သူနဲ့တွေ့တော့မှတချို့ကိုမသိခဲ့တဲ့နားမလည်ခဲ့တဲ့ဟာတွေအကုန်လုံးသိလာတယ်မြင်လာတယ်အဲတချို့ဟာတွေဆိုလည်းရဲဝင်ဆုံးဖြတ်တက်လာတယ်ကိုရေကမိန်းမလည်းမိန်းမကြောက်တက်တယ်တခုဆိုလေသူကလို့မဟုတ်သူကယောက်ျားလေးယောက်ျားလေးပြင်ဟိုယောက်ျားတကယ်အစ်စ်ဒူးပေါ်တိုင်းအဲ့လိုပုံစံမျိုးဆိုတော့သူရှိတာအများကြီးတင်ယူပါတယ်အဲသူကသူ့ကိုရထားတာမှတကယ်ဟိုဟိုပါပေါ့စာကြည့်တဲ့အကြီးကြီးပေါ့နော်အကြီးကြီးတခုရထားသလိုပဲကိုပါပဲသိချင်သူ့စီမှာမေးလို့ရတယ်စာအစောက်သွားပတ်ဆရာမလို့အဲ့လိုမျိုးတော်တော်စာပန်းအကောင်းခဲ့တယ်လို့ဆိုတော့အရန်မိုက်ပါတယ်ဟုတ်ဘာမှတိတ်လို့ဆရာမရှိလို့ဖတ်နေတဲ့ဟာမျိုးအဲ့လိုရှောက်ပြောတာတဲ့အဲ့လိုတကယ်ပေါ့လားလေအဲ့တိုင်းဖတ်နေတာအဲ့တော့ဖတ်နေရအောင်ဗျာဒါပေမဲ့လေသူကလေသူက6လလောက်အိမ်ထဲအပြင်ထွက်ပဲနဲ့အခန်းထဲမှာစာဖတ်ပြီးစာဖတ်ပြီးနေနိုင်တယ်အဲ့လိုမျိုးတကယ်ဟိုတော်တော်ထူးဆန်းတယ်အဲ့လိုလေဘယ်မှမသွားပဲနဲ့နေခန်းထဲမှာပဲနေစာအုပ်တွေနဲ့ထားတာဆိုနေနိုင်တဲ့လူမျိုးအခုဘာသိချင်အမအူရေနာလုပ်တယ်ဆိုလဲရေနာနဲ့ပတ်သက်တဲ့စာအုပ်တွေအမရှိဒီနေ့စာလုပ်တယ်ဆိုနောက်နေ့စာအုပ်တိုင်းအပြုံးလိုက်ရောက်လာတာကိုဖတ်ရမယ်ဟာလေသိရမယ်ဟာလေလေ့လာမယ်ဟာလေအကုန်လုံးရှာစရာမလိုဘူးအဲ့လိုမျိုးအမကားတစ်ခုရိုက်မယ်အဲ့ကားနဲ့ပတ်သက်တာဆိုလဲ तू ကစာအုပ်အမဒါပါတော့မြေဝဲမယ်ဆိုမြေနဲ့ပတ်သက်တဲ့စာအုပ်တွေအဲမြေဝဲဘာသိထားမယ်ဆိုရဲဟာလေအဲ့လိုမျိုးပေါ့နော်အဲ့လိုမျိုး तू ကသူကလည်းအဲလိုရှာပေးတတ်တယ်ဟိုအမနားလေအောင်လည်းပြောပြတတ်တယ်ဟိုသူ့ရဲ့အကြိုက်သူ့အမအကြိုက်ဆုံးကလေဘယ်တော့မှစိတ်ထဲမကြတတ်တာတဲ့လားဘယ်တော့မှစိတ်ထဲမကြတတ်ဘူးပြဿနာတရားမှမရှိလဲစိတ်ထဲမကြအောင်အဲ့လိုမျိုးအမတို့ဆိုလဲလေအဲ့လိုဘွားတွေသူနဲ့ဖြတ်သန်းနေတာပဲလေတောက်လျှောက်ကမရှိတဲ့အချိန်လဲတူတူပဲဆိုတဲ့အခါကျတော့အဲ့လိုအချိန်မျိုးကသူသာနာမှမရှိရင်တော့အမလုံးဝဘုံဘုံလဲသွားမှတည်ကြတယ်ဒါပေမဲ့သူကအဲ့လိုစိတ်ခွန်အားတွေအများကြီးပေးတယ်အဲ့လိုတရားမှမရှိပဲလေအမတို့တွေခါကျရင်လက်ထဲမှာနော်ဘာမှမရှိတဲ့တသောင်းနဲ့ဖြတ်သန်းနေနေတောင်ရှိတယ်အဲ့လိုမျိုးဆိုတော့လေအဲ့တော့သူရှိနေမှဟိုသူရှိအားကြတဲ့ချက်ကတော့အဲ့ဒါပေါ့နော်စိတ်ထဲမှာကြတတ်တဲ့ဟာပေါ့အရန်မိုက်တယ်အဲ့လိုမျိုးနေနေအောင်လဲသင်ပေးတာသူကဟောဖြစ်တယ်ဗျအေးသူကအကုန်လုံးသူကရှင်းရှင်းပဲမြင်တယ်သူကရှင်းရှင်းပဲသိတယ်သူဘာမှသွားပြီး click save ပဲသွားလို့မရအဲ့လိုမျိုးနားမလဲသူစိတ်ထဲမှာရှိတဲ့အတိုင်းပဲသူတွေးတတ်တယ်ပြောတတ်တယ်လုပ်တတ်တယ်နေတတ်တယ်အဲ့ဒါသူရပြီလေ